Number 1 desktop icon setting desktop ရဲ့လွတ်နေတဲ့နေရာပေါ်မှာ right click personalize theme desktop icon setting ကွန်ပျူတာနဲ့ network ပေါ်မှာ check မှတ်လုပ်လိုက်မယ် apply okay ဒီ PC နဲ့ network ကို desktop ပေါ်ကိုခေါ်တင်လိုက်တာဖြစ်ပါတယ် desktop ရဲ့လွတ်နေတဲ့နေရာပေါ်မှာ right click sort by item type number 2 security and maintenance ဒီ PC ပေါ်မှာ right click property security and maintenance change security and maintenance setting ကျွန်တော်ဒီမှာရှိနေတဲ့အမှန်ကြီးတွေအကုန်လုံးဖြုတ်ပေးလိုက်ပါနော်ဒီ setting တွေကတကယ်တမ်း PC ကိုလုံခြုံမှုမပေးနိုင်ပါဘူးနော် change user account control setting ဒီ UAC ကဘာကိုပြောရလဲဆိုရင်ကျွန်တော်တို့ software တွေ installation လုပ်တဲ့အခါမှာဖွင့်မလားမဖွင့်ဘူးလား yes or no မေးနေတတ်ပါတယ်အဲ့လိုမမေးအောင်လို့ never notify ထားပေးလိုက်တာပါနော် okay ဒါမျိုးပေါက်ဒီပေါ့ဗျာ yes ပဲပြန်ဆိုလိုက်မယ် system protection located C system ဓာတ်ပေါ်အနေနဲ့ off ထားပါတယ် configure Tano system protection 20 ရာခိုင်နှုန်းလောက်တော့အနည်းဆုံးထားပါ game နဲ့တွက်မယ်ဆို 25.4 GB ကြီးဒီ system protection ကိုပေးထားတာပါနော် apply ဒီ system protection ကိုဘာဖြစ်လို့ on ထားလဲဆိုရင်ကျွန်တော်တို့ PC ကလက်ရှိအနေအထားမှာ virus တွေဘာတွေဝင်နေရဆိုလို့ရှိရင်အတိတ်တစ်ချိန်တော့ system restore point တွေဘာတွေလောက်ခဲ့မယ်ဆိုရင်ကျွန်တော်တို့နောက်ကိုပြန်သွားလို့ရတာပေါ့ဗျာနော် advanced system setting set and recovery အောက်က setting time to display list of operation system ကျွန်တော်တို့ရဲ့ကွန်ပျူတာမှာ Windows တစ်ခုမက installation လုပ်ထားတဲ့အခါမျိုးတွေမှာ Windows ရဲ့ boot menu မှာစက္ကန့်30စောင့်ခိုင်းထားပါတယ်နော်စက္ကန့်30တွင်ကျွန်တော်တို့ကြိုက်တဲ့ Windows နဲ့တက်လို့ရတာပေါ့ဗျာနော်ရွေးချယ်ခွင့်ပေးထားတာပါမြန်မြန်လေးတက်စေချင်တယ်ဆိုရင်10 second ပေါ့ write an event to the system လို့ shut မှတ်ဖြုတ်မယ် automatically reset chat မှတ်ဖြုတ်မယ်တခါလေကျွန်တော်တို့ရဲ့ PC ကဘာမပြောညာမပြော reset တွေကောက်ကျနေရဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအမှန်ချင်းမဖြုတ်ထားလဲဖြစ်ကောင်းဖြစ်နိုင်ပါတယ်နော်ဒါပေမဲ့ reset ကျစီတဲ့ကြောင်းရင်းတွေထဲမှာတခြား system ဖိရှားကြောင့်လဲ reset ကျတတ်ပါတယ်နော် write debugging information မှာ none okay number 3 download Windows Service Windows service.msc enter Windows update ကိုမတွေ့မရှင် keyboard က W ရိုက်သွားလိုက်ပါတွေ့ရင် enter လေးခောက်ပြီးဖွင့်လိုက်ပါနော် default အနေနဲ့တော့ static type မှာ manual ပေးထားပါတယ် disable apply ကျွန်တော်တို့ Windows update ကိုဘာဖြစ်လို့ပိတ်ရလဲဆိုလို့ရှိရင်တခါလေကျွန်တော်တို့ internet တွေဖွင့်ထားတဲ့အခါမှာသူက auto update တွေလုပ်နေမယ်ဆိုရင်ကျွန်တော်တို့ phone တွေကုန်တာပေါ့ဗျာနော်ကျွန်တော်တို့လုပ်ချင်တဲ့အခါမျိုးတွေမှာ manual ပဲလုပ်မှာပါ automatic ဘယ်တော့မှ update မလုပ်ပါဘူးနော် number 4 taskbar setting taskbar ဆိုတာဒီ bar ကိုပြောတာဖြစ်ပါတယ် taskbar မှာကျွန်တော်တို့မြင်နေရတဲ့ပင်တွေကိုဒီလို Microsoft Store တွေဘာတွေကိုမမြင်ချင်ဘူးဆိုလို့ရှိရင်မမြင်ချင်တဲ့ Microsoft Store ပေါ်မှာ right click unpin from taskbar မျက်စိရှုပ်လို့ပါအဲ့လိုပါပဲဒီမှာဆိုရင် network တွေ speaker တွေ action center တွေမတွေ့ချင်ဘူးဆိုရင် taskbar ပေါ်မှာ right click taskbar setting and system icon on or off ဘောလုံးကိုမတွေ့သေးချင်ဘူး off မရှိတော့ပါဘူးเนาะ network ကိုမတွေ့ချင်ဘူး off action center ကိုမတွေ့ချင်ဘူး off နာရီဘာတွေကိုမတွေ့သေးချင်လဲ off ပါเนาะတခါလေးမှာကျွန်တော်တို့နာရီဘာတွေပျောက်နေရင်လည်းအခုလိုမျိုးပဲ taskbar setting မှာဝင်ပြီးတော့ on ပေးရမှာဖြစ်ပါတယ်เนาะ
Number 5 System Configuration Utility MS Config ကိုပြင်ရတော့မှာဖြစ်ပါတယ် Windows က MS Config Enter Boot menu ဒီမှာ Windows နှစ်ခုကိုဖော်ပြပေးထားတာကကျွန်တော်ကွန်ပျူတာမှာ Windows နှစ်ခုကို installation လုပ်ထားလို့ဖြစ်ပါတယ်နော် Current OS ဆိုတော့ကျွန်တော်တို့လက်ရှိသုံးနေတဲ့ Windows ဖြစ်ပါတယ် Default OS ဆိုတော့ Windows တက်တိုင်းမှာဒီလက်ရှိ OS နဲ့ပဲတက်လာမှာဖြစ်ပါတယ်နော်ကျွန်တော်တို့ကနောက်ထပ် Windows တစ်ခုကို default ထားခြင်းနဲ့ဆိုရင်တစ်ချက်ကလစ်ပြီးတော့ set default နှိပ်ပေးလိုက်ရုံပါပဲနော် No GUI မှု shut မှတ်လုပ်မယ် No GUI မှုမှာဘာဖြစ်လို့ shut မှတ်တော့ရလဲဆိုလို့ရှိရင် Windows တက်လာတဲ့အခါမျိုးတွေမှာ Windows logo ကြီးပြနေတာ run ရဲ့ user ကိုယူပါတယ်တက်လာဖို့နှေးတာပေါ့ဗျာနော်မြန်စေခြင်းတဲ့အခါမျိုးတွေမှာ No GUI မှုမှာ shut မှတ်လုပ်ပါတယ်တိုင်းတော့ default ကတော့30စက္ကန့်ဖြစ်ပါတယ်ပို့ပြီးမြန်စေခြင်းဒီညမှာ10စက္ကန့်ဒါမှမဟုတ်15စက္ကန့်ထားပေးလို့ရပါတယ်နော် Advanced option Number of processor အမှတ်ရတက်လိုက်မယ်4အများဆုံးကိုရွေးမယ်နော်ကျွန်တော်ကွန်ပျူတာတော့ Core i5 ဖြစ်လို့အများဆုံး4 core ထိပဲရွေးခွင့်ရှိပါတယ်နော် Core i7 တို့ဘာလို့ဆိုရင်တော့ Core 6တွေဘာတွေရွေးခွင့်ရှိမှာပေါ့ဗျာ Apply System configuration ကိုပြင်တိုင်း reset ချပေးရမှာဖြစ်ပါတယ်နော်ညီတော်တို့ကတော့ reset ကိုနှိပ်ပြီး reset ချပေးလိုက်ပါကျွန်တော်တို့ဒီမှာမချသေးဘူးနော် Taskbar setting မှာပြောဖို့ချက်ကြံနေခဲ့ရရှိပါတယ် Taskbar ပေါ်မှာ right click Taskbar setting Combine Taskbar button default ကတော့ always high လေးပဲဖြစ်ပါတယ် Never ဘယ်တော့မှမပေါအောင် PC minimize recycle bin နေဖွင့်လိုက်တယ်အဲ့လိုဖွင့်ထားတဲ့ test တွေကို test bar မှာသွားပြီးတော့ပေါင်းနေတတ်ပါတယ်နော်အဲ့လိုမပေါင်းစေချင်တဲ့အခါမျိုးတွေမှာ combine test bar button မှာ never ထားပေးခြင်းအပြင်ကွဲထွက်သွားမှာဖြစ်ပါတယ်နော်